အသက်ရှူလိုက်တဲ့အခါဗုဒ္ဓံတရဏံကိစ္ဆာမိပြန်ထုတ်လိုက်တဲ့အခါဓမ္မံတရဏံကိစ္ဆာမိပြန်ရှူလိုက်တဲ့အခါသံဃံတရဏံကိစ္ဆာမိပြန်ထုတ်လိုက်တဲ့အခါဗုဒ္ဓံတရဏံအဲ့ဒါကိုတခါတည်းတရဏဂုံကိုပတ်လက်ရိုက်ပြီးတော့အဲ့ဒီမှာပွားလဲပွားလိုက်ကောနားထဲမှာကြားတယ်ဒီနေ့ညလာဟောကြမယ်ဆရာတော်ကြီးသူ့ရှိမှမေးတဲ့အဲ့ဒါနဲ့ပဲတရားရှိခေါက်လောက်ပြီးလောက်ပြီးလဲဆိုလဲဆိုရောပုံပုံထလဲပြီးလဲပြီးရောခောဘကအဖွဲသွားမေးတော့ဒီညမင်းကုန်းဆရာတော်ဘုရားကြီးတရားပွဲရှိတယ်တဲ့ဟာကျင်းသေးပြီအဲ့ဒါဗိဓကသုံးပုံအာကုံဆောင်နေဆိုတော့တရဏဂုံကိုလုံးခြုံတာတိမှာပဲဆိုပြီးတော့အဲ့ဒါနဲ့ညတရားပွဲလဲပြီးလဲပြီးရောဆရာတော်ကြီးခဏအခန်းထဲမှာနားတော့သွားပြီးတော့တပည့်တော်သိကျင်တာလေးနည်းနည်းလေးပါလို့တခွန်းနှစ်ခွန်းလောက်မေးကျင်တယ်ဘုရားလို့ဆိုကဲပြောစမ်းနဲ့မင်းကဘာသိကျင်တာလဲတဲ့အရှင်ဘုရားတရဏဂုံကိုလုံးခြုံမာလို့တပည့်တော်ကိုအိမ်မက်ထဲမှာဝိဖြူစင်ကြဲနဲ့လာပြောတာငငယ်လေးတွေရပါဘုရားအခုဘွဲရလဲပြီးရောအဲ့ဒီလိုကိုလုံးခြုံဖို့အတွက်မဟာမြတ်မုနိသွားပါဆိုလို့လာရောက်လာပါတယ်ဘုရားအဲ့ဒါအခုထပ်ပြီးတော့သူတို့ကညွှန်ကြားတယ်ဒီညဟောမဲ့ဆရာတော်ကြီးထံမှာမေးလို့ပြောတယ်လို့အဲ့ဒါနဲ့အရှင်ဘုရားကိုတပည့်တော်လာလျှောက်တာပါဘုရားမေးတာပါဘုရားဆိုတော့မင်းကဘယ်နှဝါရှိပါလဲဆို2ရက်ရီလိုက်တာအခုဒီနေ့ဆို3ရက်ပေါ့ဘုရားလို့မင်းကထွက်ဦးမှာလားတဲ့မထွက်ပါဘူးဘုရားလို့တသက်မြဲပါပြီဘုရားလို့အမလီကွာတဲ့အဲ့ဒါဆိုရင်ငငယ်လေးတုန်းကတည်းကဆိုရင်ဘလောက်ကောင်းမှန်းမလဲပရိယတ္တိရောပရိပတ်တိရောစုံမာတဲ့အခုဆိုရင်မင်းပရိပတ်တိပဲလောက်ရတော့မယ်ယတ္တိရတော့အချိန်နှောင်းသွားပြီတဲ့ငါမှအာကုံဆောင်ဖို့အတွက်ကြိုးစားရင်းနဲ့ပဲအချိန်ကုန်သွားတော့ပတ္တိကိုမလုံနိုင်ဘူးငါ့ကိုလမ်းစဉ်လည်းပေးထားတာတဲ့အဲ့တော့မင်းကိုငါဆက်ပေးမယ်တဲ့အခုပြောရင်ကြောင်မယ်ကွာမနဲ့ကိုကြောင်လိုက်ခဲ့တယ်မင်းကွန်းလိုက်ခဲ့တယ်မှန်ပါဘုရားဆိုပြီးတော့ဆရာတော်ကြီးကကားပေါ်တက်ပြီးကြွသွားအဲ့ဒါနဲ့ပဲမနဲ့ကြလိုက်လဲသွားကောသူ့ကိုယ်တော်လေးတစ်ပါးကိုအေးကောင်းနဲ့ငါ့ကိုဝိတုဒ္ဓိမဲ့လေးချံပေးသန်းနဲ့ပထမတွဲဒုတိယတွဲတတိယတွဲသရုဒ္ဓတွဲငါဘာသာပြန်ဥပေးတဲ့ဒီကိုယ်တော်ကအခုမှဝိတ္တာဆိုတော့ဘာမှပါဠိတွေဖတ်တတ်မှာမဟုတ်ဘူးတဲ့အဲ့ဒါနဲ့ဘာသာပြန်ရှေ့လဲလာကြကောမင်းကိုငါပြောမယ်မင်းမင်းမယ်ဆိုလို့ငါပြောတာနော်တဲ့ငါစကားကိုအသက်ထဲဆုံးမှတ်မလားမှတ်ပါမယ်ဘုရားလို့ဒါဆိုရင်တဲ့ယဟန်တို့ရဲ့အသက်ဝိတုဒ္ဓိမဲ့နော်တဲ့ဝိတုဒ္ဓိမဲ့ကိုတခါမှမကြည့်မှုပဲနဲ့ယဟန်ဖြစ်တဲ့သူဟာဘယ်တော့မှသီလသမာဓိမရှိနိုင်ဘူးတဲ့အဲ့တော့ဝိတုဒ္ဓိဆိုတာဝိဆိုတာအထုတုဒ္ဓိဆိုတာစင်ကြယ်အောင်နော်မဲ့ဆိုတာမဲ့ညံဘုံညံရအောင်ကြိုးစားတဲ့အကျင့်တရားလမ်းစဉ်တဲ့ဒါကြောင့်မလို့နော်အထူးစင်ကြယ်ခြင်းများစွာနဲ့အောင်မြင်မှုရဖို့အတွက်မဲ့ညံဘုံညံရဖို့အတွက်ကျင့်ကြံအားထုတ်ရမယ်လမ်းစဉ်များလို့အဓိပ္ပာယ်ရတယ်တဲ့အဲ့တော့မင်းဝိသုဒ္ဓိမဲ့ထဲမှာငါကမ္မထမ်းပေါင်း40အကုန်ပါတယ်နော်တဲ့ဗမာလူအကုန်ရေးထားတာအဲ့ဒီတည်းကကြိုက်တာကိုမင်းပွားများတဲ့နောက်တစ်ခုကဗျမစိုးတရား၄ပါးမေတ္တာကမ္မထံကရုဏာကမ္မထံမုဒိတာကမ္မထံဥပိ္ပခကမ္မထံတရား၄ပါးငါအကုန်ရှင်းပြထားတယ်အဲ့ဒီအတိုင်းကြိုးစားနှစ်ပြီးဒူရင်အကျင့်မြတ်တွေငါအကုန်လုံးရေးထားတယ်ဘယ်လိုစိတ်ထားပြီးမှဘယ်လိုဒူရင်ဝင်ရမယ်ဘယ်လိုအောင်မြင်မှုကိုရရင်ဘယ်အဆင့်ရောက်ခြင်းဘယ်လိုဖြစ်တယ်ဆိုတာငါအကုန်ရေးထားတယ်အဲ့ဒါဒီဆိုရင်မင်းအဲ့ဒါဒီကိုအောင်မြင်မှဖုံးကန်ကြီးမှပြီးသာသနာပြုလို့ရမယ်တဲ့မှန်ပါဘုရားတပည့်တော်အောင်မြင်အောင်ကြိုးစားပါမယ်ဘုရားလို့ကဲဒါဆိုရင်မင်းမေးတဲ့ကိုလုံးခြုံနီးကိုငါပြောတော့မယ်အဲ့ဒီထဲမှာ